ရှူဟန်ပါတီကအစိုးရဖွဲ့ဖို့6ပါတီစုစုလိုက်ပြီးထောက်ခံမဲ့ပေးဖို့ MFP ပါတီကိုမြစ်တာရက်ခံပါတယ် MFP ပါတီဦးဆောင်တဲ့10ပါတီညွန်ပေါင်းဖွဲ့ရတဲ့ခွဲထွက်ပြီး MFP မပါတဲ့အစိုးရဖွဲ့ကိုဖွဲ့စည်းဖို့ကြိုးပမ်းနေတဲ့ရှူဟန်ပါတီဟာနောက်ထပ်6ပါတီစုစည်းနိုင်ကြောင်းထုတ်ပြန်ကြေညာလိုက်သလို MFP ပါတီကနေထောက်ခံမဲ့ရဖို့လည်းဆောင်ရွက်နေပါတယ်ရှူဟန်ပါတီခေါင်းဆောင်ကသူတို့အနေနဲ့အစိုးရဖွဲ့နိုင်ဖို့ဒီကနေ့မှာတခြားချက်ချက်ဖတ်ထာနာကလော့ဆရီယန်ထိုင်းဖြူထိုင်းယုံဖလန်ထောင်းတီထိုင်းဖလန်ဆန်ခိုမိုင်းအစားရှိတဲ့ပါတီ6ခုကိုစူးစီးနိုင်ပြီဖြစ်ကြောင်းစုစုပေါင်းစံနာမဲ268ရရှိသွားပြီဖြစ်ပြီအထက်လွတ်တော်အမတ်နဲ့တခြားအောက်လွတ်တော်အမတ်တွေစီကလည်းထောက်ခံမဲ့ရမယ်လို့သတင်းစာရှင်းပါးမှပြောပါတယ်လွတ်တော်နေရထောက်ခံမှုအပြေအဝါရပြီးဝန်ကြီးချုပ်ရွေးကောက်တင်ညွှန်ရေးနဲ့အစိုးရဖွဲ့စည်းရေးကိုအောင်မြင်စွာဆောင်ရွက်နိုင်မယ်တမ်းပြည့်အချိုးကိုစီမံခန့်ခွဲသွားနိုင်မယ်ပြည်သူတွေကြုံတွေ့နေရတဲ့ပြဿနာကိုအလင်းအမြန်ဖြေရှင်းပေးနိုင်မယ်အစိုးရဖွဲ့စည်းတာနောက်ကြလေဆိုးရှုံးမှုကပုံများလေပါအစိုးရရန်စုံဖွဲ့နိုင်မှာမှပြဿနာအခက်ခဲတွေအများကြော်လွားသွားနိုင်မယ်လို့ဖြူထိုင်းပါတီကပြောပါတယ်ရှူထိုင်းပါတီဟာအရင်ကသတင်းစာရှင်ဘွဲကိုပါလီမန်ဆောက်အုံမှာပြောင်းလုပ်ခဲ့ပါတယ်ထပ်မံစူးစီးလိုက်တဲ့6ပါတီထဲမှာအရင်ဆင်အားရရှိပါတီဗိုလ်ချုပ်ကြီးပရာယူနဲ့ပရာဝတ်တို့ရဲ့ပါတီနှစ်ခုတော့မပါဝင်ပါဘူးလွတ်တော်ဥပဒေအရဝန်ကြီးချုပ်နဲ့အစိုးရဖွဲ့ဖို့အနည်းဆုံးထောက်ခံမဲ့3ခွန၂6မဲ့ရမှာဖြစ်လို့နောက်ထပ်140လေးဆက်ကိုမဲ့ကြံလို့ MFP စီကထောက်ခံမဲ့ရရင်အထက်လွတ်တော်အမတ်ထံကမျော်လင့်စရာမလိုပဲအစိုးရဖွဲ့နိုင်ပြီဖြစ်ပါတယ်ဒါပေမဲ့ MFP အနေနဲ့သူတို့နောက်ကြောကိုဒါနဲ့ထိုးခံရသလိုလုပ်သွားတဲ့သစ္စာဖောက်သွားတဲ့ပါတီကိုပြန်ထောက်ခံပေးရမှာမလွယ်ကူသလို MFP ထောက်ခံသူတွေကလည်းမထောက်ခံဖို့ဖိအားပေးနေပါတယ်ဖြူထိုင်းပါတီပြောခွင့်ရပုဂ္ဂိုလ်ကတော့ MFP ပါတီကိုဝန်ကြားတောင်းပန်ပြီးထောက်ခံမဲ့ပေးဖို့မေတ္တာရက်ခံမယ်လို့တင်ထောက်တွေကိုပြောပါတယ်ဒီနေ့ညနေပိုင်းမှာနောင်ချောလန်ဒန်စီကရာဖက်ထောင်းထိုင်းရှင်နာဝနိုင်ဖုန်ထန်းလို့ပါဝင်တဲ့ဖွဲ့ဖွဲ့ထိုင်းပါတီခေါင်းဆောင်ကအူဟာ MFP နဲ့တွားရောက်တွေ့ဆုံညှိနှိုင်းခဲ့ပါတယ်နိုင်ဝဲကျော်ညှိနှိုင်းပြီးမှာညှိနှိုင်းသူတွေပြန်ထွက်လာပါတယ်ဘူဖော်ပါတီခေါင်းဆောင်ဖိထားကဖြူထိုင်းပါတီကလာရောက်ရှင်ပြတဲ့အခက်ခဲတွေကိုနားထောင်ပ